ိမ်ရောက်ပြီးတော့ကျွန်တော်တို့ကဘုရားရဲ့ခွင့်ရေးပေးမှုကြောင့်เนาะနေရာတကာသွားပြီးတော့ဘုရားရဲ့ပြတ်ပတ်တော်ကိုဝင်နိုင်ရတဲ့အခါမှာတချို့နေရာတွေရောက်ရင်တကယ်ကိုအိမ်ကိုတရိယာနော်အိမ်ကိုတရိယာဘာဖြစ်လဲဆိုတော့အိမ်မှာရှိတဲ့ဝေးပြမှုမျိုးတချို့နေရာတွေမရဘူးအဲ့ဒီချိန်တိုင်းမှာတကယ်ကိုအိမ်ကိုတတ်တာမိတယ်ဒါပေမဲ့အိမ်မှာရှိတဲ့ဝေးပြမှုမျိုးအိမ်မှာရှိတဲ့အာကျိုးစိုးမှုမျိုးအိမ်မှာရှိတဲ့မိသားစုကိုကျွန်တော်ခံစားရတဲ့အခါမှာအိမ်ကိုတရိယာကတော့နည်းနည်းတတ်တာဆိုတော့တရိယာစုကိုခံစားရတဲ့နေရာလေးမှာဒီနေရာလေးခုပါဝင်ဖြစ်တဲ့ဒီအဲဒီခေါက်ကလာတဲ့ခါမှာလဲဆရာကအစဒီမှာရှိတဲ့အဲမိဘကြီးကိုမောင်မတွေအကုန်လုံးပေါ့နော်တကယ်ကျွန်တော်ကိုအာတကယ်ကိုလိုလိုလားလားနဲ့လက်ခံကြတယ်ကျိုးစိုးကြတယ်ဒီမိကြီးပြည့်ဆက်ဆံကြတဲ့ခါမှာတကယ်ပဲဘုရားကိုယေရှုတင်ပြီးတယ်အာအစပိုင်းမှာကျွန်တော်ညီကိုပြောသွားတဲ့ခါမှာကျွန်တော်တို့တက်နည်းနည်းပဲကြည့်ပေမဲ့ဝိညာဉ်မှာကြည့်တယ်လို့ပြောပါတယ်ဒီလိုပြောကြတဲ့ခါမှာကျွန်တော်ဝမ်းသာပါတယ်ဒါပေမဲ့ကျွန်တော်တော့အဲ့ဒီလိုကျွန်တော်မကြွားရဲပါဘာသာမဲ့ဆိုဒီဟာကိုတကယ်တမ်းကျွန်တော်တတ်မှတ်ပြီးမဲ့သူကဘုရားကိုရတာမဖြစ်တဲ့ဘုရားကိုရင်ဘလို့ပတ်ချက်ချမယ်ဆိုတော့ကျွန်တော်ပုံပြီးတော့မှစိတ်ဝင်စားပါတယ်အဓိကကျွန်တော်တို့အခုလောဆောင်နေရတာကျွန်တော်တို့ဘလောက်တော်တယ်လဲဘလောက်ကောင်းတယ်လဲဘလောက်အာအစီခံနိုင်လဲဆိုတာအဲ့ဘုရားကျွန်တော်ရဲ့အသက်တာဘလောက်ချိန်နဲ့လဲဆိုတဲ့အပေါ်မှာပဲကျွန်တော်တို့အသက်တာရဲ့အောင်မြင်မှုကအချိန်ကြာဒီကကြတာကဘုရားကျွန်တော်တို့ကိုမချက်ချတယ်ဖြစ်တယ်အဲ့တော့ဆောစောကဘာပြရလဲကအင်ထရိုရင်းမိနစ်30ကြာတယ်ဆိုတော့ကျွန်တော်တကယ်တည်းနေရာမှာအင်ထရိုပြောပြပြီဆိုတော့အခုအင်ထရိုမပြောတော့ပါဘူးဘုရားမှာအင်ထရိုနဲ့ရှင်းလာအဲ့တော့ယုံကြည်သူမှကျွန်တော်တို့ခုနားလည်ရမှာရှိပါတယ်ခင်ဗျာဆန္ဒရောက်လာတဲ့အခါမှာကျွန်တော်တို့ဘာပြရလဲဆိုတော့ဣသရေလမျိုးရဲ့ချီးမွမ်းခြင်းကိုတွေ့ရတယ်ဣသရေလမျိုးရဲ့ချီးမွမ်းခြင်းကိုတွေ့ရတဲ့အခါမှာသူဘာကြောင့်ချီးမွမ်းလာလဲလို့မေးတဲ့အခါမှာသူတို့နှစ်ပေါင်း400ကျော်ကျော်ဖြစ်ခဲ့တဲ့ဘဝကနေလွတ်ခဲ့တဲ့အဖြစ်သူတို့ကိုနှိပ်စက်တဲ့သူတို့ကိုတပ်ဖြတ်နိုင်တဲ့အင်အားကြီးတဲ့စစ်တပ်ကိုသူတို့မျက်စိရှိမှဘုရားကချီးမွမ်းလိုက်တာကိုမြတ်မားနေသူတို့မြင်တွေ့ရတဲ့အခါမှာသူတို့ချီးမွမ်းလာတယ်။အစုံတရားကချီးမွမ်းပါလို့ပြောလို့သူတို့ချီးမွမ်းတာမဟုတ်ဘူး။အစုံတရားရဲ့တုံးအပ်ပြီးကြောင်းမဟုတ်ဘဲနဲ့သူတို့ရဲ့လွတ်မြောက်ခြင်းပေါ်မှာကြီးစုပြည့်တဲ့စိတ်ကသူတို့ကိုမချီးမွမ်းပဲမနေနိုင်အောင်ဖြစ်စေတယ်။ဘယ်လိုကြောင့်ဘာနားလဲသွားလဲဆိုတော့လွတ်မြောက်တဲ့တွေမှာချီးမွမ်းခြင်းရှိတယ်။အာမင်။အာမင်။လွတ်မြောက်တဲ့တွေမှာရှိတယ်။ချီးမွမ်းခြင်းရှိတယ်။ချီးမွမ်းခြင်းဆိုတာအသက်အရွယ်နဲ့မဆိုင်ပါဘူး။ချီးမွမ်းခြင်းဆိုတာလွတ်မြောက်ခြင်းနဲ့ဆိုင်ပါတယ်။အဲ့တော့အဲ့ဒီအချင်းကိုအဲ့ဒီတွမြောက်ဆက်သားမှာရှိတဲ့အချင်းကိုလူရေးလဲဆိုရင်မောရှိရေးတယ်။မောရှိကအဲ့ဒီအချင်းမှာအသက်80ရှိတယ်ကျွန်တော်သိရတဲ့။အဲ့တော့သူစနာကအဲ့ဒီမောရှိရတဲ့အချင်းကိုဣသရေလအမျိုးသားလို့ဆိုနေတဲ့အချိန်မှာကြွေးကြော်ပြီးမှချီးမွမ်းနေတဲ့အချိန်မှာဘုရုကထွက်လာလဲဆိုတော့မိရိယာကထွက်လာမိရိယာဆိုမောရှိအမဖြစ်အဲ့တော့မိရိယာကမောရှိအမဆိုတော့မောရှိတော်မှာအသက်80ရှိပြီဆိုရင်မိရိယာရဲ့အသက်ကမင်းမှာမဟုတ်ဘူးနော်အသက်90ပတ်ချာလဲမှာရှိနေလိမ့်မယ်မှန်ချင်မှာဆိုသူလာလို့လဲဆိုတော့ပတ်တာခံပြီးတော့မှတရားကိုကပ်ပုံပြီးချီးမွမ်းလောက်ရမယ့်အရာဘို့လို့မဟုတ်အစိုးရကတောင်းအားပေးလို့လည်းမဟုတ်ဘူးလွတ်မြောက်ခြင်းရဲ့ကျေးဇူးတင်ခြင်းကဘုရားရှင်မှာသူ့ကိုချီးမွမ်းခြင်းဖြစ်လာစေတယ်ဘုရားရှင်မှာသူ့ကိုကောက်ကူမှုဖြစ်လာစေတယ်ဆိုတော့ဒီအရာကိုကျွန်တော်ကြည့်တဲ့အခါဒီအရာကိုကျွန်တော်တွေ့တဲ့အချိန်မှာပြည့်ညက်တရားဆိုတာမရှိသေးဘူးပြည့်ညက်တရားမရှိခင်ကလည်းဘုရားရဲ့ကျေးဇူးတရားကရှိနေပြီးတော့မှအဲ့ဒီကျေးဇူးတရားကိုခံရပြီးလွတ်မြောက်တဲ့ဒီတိုင်းမှာမရှိလဲဆိုရင်ချီးမွမ်းခြင်းဆိုတာရှိတယ်ဒါကြောင့်ကျွန်တော်တို့ကကျွန်တော်ပြန်ပြီးပြင်ချဖို့လိုတယ်ကျွန်တော်တို့နောက်ပြားမှာအစင်ရဲ့ချီးမွမ်းခြင်းရှိရတာ။ဘာကြောင့်လဲ?လွတ်မြောက်တော်သူမှရင်ချီးမွမ်းခြင်းရှိတယ်။အာမင်။အာမင်။ဒုလေ။လွတ်မြောက်တော်သူမှရင်ပါရှိတယ်။ချီးမွမ်းခြင်းရှိတယ်။ဘေးနာတွေပေးလိုက်ပါအောင်လွတ်မြောက်တော်သူဖြစ်ရလား။မြေရက်ပါ။ဘုရားကိုဟဲ့ထောင်မှတ်တဲ့လူတယောက်တော့မှအဲ့ဒီနေ့ဟာသူ့အတွက်ဝမ်းမြောက်စရာအင်္ဂလန်ကောင်းတဲ့နေ့ဖြစ်တယ်။အဲ့မဲ့ခမလို့လည်းတော့ဘုရားကြီးတောင်းပါလို့တောင်းမှုပဲနဲ့တည့်ရစီလို့လွတ်တာလည်းဖြစ်အောင်ဖြစ်မယ်။အစုံခုနောက်လွတ်တာလည်းဖြစ်မယ်။ဒါပေမဲ့ကျွန်တော်တို့ကတစ်သက်လုံးမလွတ်နိုင်တဲ့တော့ထာဝရကာလကမလွတ်နိုင်တဲ့အဖြစ်တရားရဲ့ကြီးကျွတ်ထောင်ဘဝကအဖြစ်ရဲ့အခြေသားဘဝကစာလဲအခြေသားဘဝကယေရှုခရစ်တော်ရဲ့အသွေးတော်ကြောင့်အသက်ဆုံးကြောင့်ကျွန်တော်လွတ်ရောက်ရခြင်းကျွန်တော်ကတာရွေးချီးမွမ်းတဲ့ရှိရာကြောင့်ဖြစ်ပါတယ်။အာမင်။အဲ့တော့ဘုရားစာလံတရားနာတဲ့ကြည့်ရခါမှာအသက်အရွယ်နဲ့မဆိုင်တဲ့ချီးမွမ်းခြင်းဟလာနေရာနဲ့မဆိုင်တဲ့ချီးမွမ်းခြင်းကိုကျွန်တော်တွေ့ရအသက်ချီးပြီးပေါင်းတဲ့လူပြိုတွေအဖအရွယ်တွေကိုချီးမွမ်းခြင်းနဲ့ဟလာစာလံဆရာနိုးစော်ထားတဲ့ဆရာတွေ့ရ
အဲ့ဒီအဆုံးမှာပါရတာဆိုအသက်ရှိတော်တို့အောင်လို့ဒီသာရဗျာကိုချီးမွမ်းကြတယ်။ချီးမွမ်းခြင်းဟာအသက်ကြီးခြင်းနဲ့ခြင်းနဲ့မဆိုင်အသက်ရှိခြင်းနဲ့ဆိုင်။ဘာသက်လဲ။ဖရာပြီးတဲ့အသက်ဖြစ်တယ်။ဝိညာဉ်အသက်ဖြစ်တယ်။အဲ့တော့ကျွန်တော်တက်တာကပြန်ပြီးကြာကျွန်တော်တို့လည်းပါကျွန်တော်ခုဘလောမှာတော့ဒီလိုမဲ့နေနေတုံးလေးတော့ပါတယ်အချင်းတို့ကိုကြာတယ်အဲ့ချင်းချင်းဝင်နေတဲ့ရှင်းနာမည်ပါချင်းဝင်ရင်အသက်ရှင်နော်ချင်းဝင်ရင်အသက်ရှင်ဆိုတော့ကျွန်တော်တို့အဲ့ပြဆောင်ရှင်တရှင်တွေလုပ်တဲ့ဆိုကြတဲ့အခါမှာအာတကယ်ကိုအားရပါရနော်ဒီပြဆောင်ရှင်တရှင်တွေကိုတိုက်တယ်ပြီးတော့အရန်ကိုဝမ်းမြောက်ဝမ်းသာဆိုကြတယ်ဒါပေမဲ့တကယ်တမ်းလက်ပြီးအသက်တာလေးရောက်သွားတဲ့အခါမှာကျွန်တော်မသိထားမိလို့ဆိုရင်ဘုရားကတော့ချင်းဝင်ရင်အသက်ရှင်တယ်လို့ဆိုတဲ့အပြင်ရောက်လာတော့ဘယ်လိုဆိုလဲဆိုညီတွားရဲ့အသက်ရှင်အပြင်ပြောရတဲ့အသက်ရှင်တော့အချင်းတောင်းဆိုတော့မယ်ပုံနော်ဘုရားကတော့ချင်းဝင်ရင်အသက်ရှင်မယ်အပြင်ရောက်တော့ညီတွားရဲ့အသက်ရှင်မယ်အပြင်ပြောရတဲ့အသက်ရှင်ကျွန်တော်တို့ကချင်းဝင်ရင်ထွက်မှာပေါ့ကျွန်တော်နားလည်ရမှာကစာရင်ကကျွန်တော်တို့ရဲ့ချင်းဝင်ရင်ကိုအိမ်မက်ကြောက်တော့ဘာလို့လဲချင်းဝင်ရင်ဆိုတာဘုရားပေါ်မှာအားပိုးတဲ့သူတယောက်မှာပဲရှိနိုင်တဲ့အတန်ဖြစ်တယ်အဲ့ဒီအတန်ကသူ့ကိုအင်မတန်မှချောက်ချားစေတဲ့အတန်ဖြစ်တယ်ကျွန်တော်ရဲ့ညီတော်ချင်းကစာရံကိုချင်းဝင်နေကြတယ်။အဲဒါလွတ်မြောက်တော်သူအသက်ရှိတော်သူမှရင်အဲဒီကာရပြဲအပွဲကာယဌာနတော်မှာနေတော်သူမှရင်လုံခြုံတော်တော့အဲဒီလုံခြုံခြင်းကိုပြီးတဲ့ဘုရားကိုချင်းဝင်ခြင်းအနေနဲ့ရှိတယ်။အခြေတွေကောင်းခြင်းမကောင်းခြင်းမဆိုင်ပါဘူး။ဘုရားကောင်းမြတ်ခြင်းဆိုင်။အာမင်။ဒါကြောင့်ကျွန်တော်ရဲ့အသက်တာတွေကနေ့စဉ်နေ့တိုင်းကျွန်တော်ရဲ့နှုတ်ကနေထွက်နေတဲ့အရာတွေကိုပြန်ပြီးတည်ထားကြည့်ပါကျွန်တော်ဘုရားကြောင့်မှတခြင်းဆိုရတာဘုရားကြောင့်မှချင်းမွှေးရတာအင်မတန်မှလွယ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လုပ်နေကြအောင်လို့။ဒါပေမဲ့နေ့စဉ်နေ့တိုင်းကျွန်တော်တက်တာထဲမှာချင်းမွှေးခြင်းရှိတယ်မရှိဘူးဆိုတာကတော့ကျွန်တော်အတွင်းထဲမှာဘုရားရဲ့အသက်နဲ့ရှင်ခြင်းမရှိခြင်းကျွန်တော်ကဘုရားရဲ့အွယ်ကားထဲမှာရှိခြင်းမရှိခြင်းနဲ့ဆိုင်နေဆိုတာကိုရင်းတော့ကျွန်တော်ပြောချင်တယ်။ဆိုတော့ဒီနေ့ကျွန်တော်ဘယ်အရာကိုဝင်ခဲ့ခြင်းလဲဆိုတော့မိမိနဲ့ရှင်းကြောင်းကျွန်တော်ဒီနေ့ဝင်ခဲ့ခြင်းလဲကျွန်တော်တို့အသက်တာရဲ့မှာနော်ဓမ္မဟောင်းကိုကြည့်တဲ့အခါမှာဓမ္မဟောင်းကအရေးဖြစ်ပြီးဓမ္မသစ်တွေအစ်စ်ဖြစ်ဓမ္မဟောင်းကပြောခဲ့တဲ့အရာတွေဒီကျွန်တော်ရဲ့ဝိညာဉ်ရေးရကျွန်တော်ရဲ့အသက်ရှင်ခြင်းမှာကျွန်တော်အသက်တာရဲ့မှာဖြစ်လာရမယ့်အရာတွေဖြစ်တယ်။အဲ့ဒါဒီမှာချက်ပိုက်တစ်ပိုက်လေးကိုကျွန်တော်အနည်းငယ်ဖတ်ချင်တယ်။ဝိပုယဂျာခန်းကြီး6ငယ်7နဲ့73မှာဖြစ်တယ်။ဝိပုယဂျာခန်းကြီး6ငယ်7နဲ့73မှာဖြစ်တယ်။အမှဘာရေးထားလဲဆိုရစ်ပလင်ပြီးပြီးမသေးတဲ့အစဉ်လောင်ရပြီးရစ်ပရောဟိတ်ဒီနဲ့တိုင်းချင်းပြီးထည့်၍ခြေပေါ်မှာမိရှွေရရစ်ကိုဖိရတယ်ချိုးပလင်ပေါ်မှာလည်းမိသားရရစ်စီကိုမိရှွေရပြီငယ်ဆက်တော့ရစ်ပလင်မီးပြီအလျင်မတည်ပဲအစင်မပြတ်ဆောင်ရအဲ့တော့ပြင်နာမိရှွေပြောရပါဦးမီးမပြတ်စင်နေတယ်ပြောရကျွန်တော်ဒါလုံးနေကြအလုပ်ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ပြောလိုက်ပါသတိပေးခြင်းဖြစ်တယ်မီးမပြတ်စင်နေနော်မီးမပြတ်စင်နေတယ်ဒီရက်စစ်မီးကိုပြောတာပေါ့ရစ်ပလင်ကမီးကိုပြောတာအဲ့တော့ကျွန်တော်ဒီနေ့ပြန်ပြီးသတိထားကြကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့အိမ်တော်ကျွန်တော်ရဲ့အသင်းတော်တွေမှာကျွန်တော်ရဲ့ရစ်ပလင်မှာတနည်းအားဖြင့်ပြောရရင်မီးရှိရတာအဲ့ဒီမီးဟာတဲ့အဲ့ဒီတစ်ဖက်မှာတစ်ခါလဲလောင်ရမယ်မီးမဟုတ်အစင်မပြတ်လောင်ရမှာဖြစ်တယ်ဘယ်တော့မှမတည်ရအောင်အဲ့တော့ရစ်ပလင်မှာမီးရှိလာဖို့ဘာလို့အဲ့ဒါလဲမီးဆိုတာကလည်းကျွန်တော်တို့ကစဉ်းစားဖို့လိုတာအဲ့တော့ကျမ်းစာထဲမှာယေရှုခရစ်တော်ကဝိညာဉ်တော်ဝိညာဉ်အသက်ကိုပြောတဲ့အခါမှာဝိညာဉ်တည်းလေနဲ့တူတဲ့ breath of god ဆိုတော့ယေရှုခရစ်တော်ကိုကျွန်တော်တို့ယုံကြည်လက်ခံတဲ့အချိန်မှာဆိုကျွန်တော်တို့ထဲမှာဝိညာဉ်ဟာဟာအသက်ရှင်လာတဲ့ဘုရားရဲ့ဝိညာဉ်တည်းကိုကျွန်တော်တို့ရတယ်ဒါပေမဲ့နေလည်းမဟုတ်ဘဲနဲ့ဝိညာဉ်တော်ဟာတမန်တော်တိရောက်လာတဲ့အခါမှာမိအနေနဲ့ထင်ရှားကြတယ်အဲ့တော့ယောဟန်နာဂတိကျမ်းမှာဘုရားရဲ့လဲဆိုရင်နောင်ကာလမှာနော်ခန်းကြီးမှာနောင်ကာလမှာလူမျိုးတွေကတော့ဘာလို့ငါ့ဝိညာဉ်ကိုငါတော်လောင်းတယ်လူကြီးတွေလူငယ်တွေယောက်ျားတွေမိန်းမတွေအပေါ်ကိုငါတော်လောင်းတယ်အိမ်မက်ရှိပါရင်ညံမဲ့ပရိုဖက်စာကိုပြောကြလိမ့်မယ်အဲ့ဒီအမှုကပြုမယ်လို့ဘုရားပြောတယ်ဝိညာဉ်တော်ကိုတော်လောင်းမယ်ဆိုတော့ကျွန်တော်အသက်တာမှာဝိညာဉ်အသက်ရှင်တဲ့သူကျွန်တော်ကယ်တင်ရှင်ရတဲ့သူရဲ့အသက်တာမှာဘုရားကဝိညာဉ်တော်ရဲ့တော်လောင်းခြင်းအဖြစ်ကျွန်တော်ရဲ့အသက်တာထဲမှာဘုရားပြုစေခြင်းနဲ့အမှုတွေကိုပြုဖို့နောက်တစ်ခုပြရဲဘုရားဖြစ်စေခြင်းနဲ့တက်တည်ပြီးဖြစ်ဖို့အတွက်ကျွန်တော်တို့မီးဖြစ်တဲ့ဘုရားကယေရှုပြုခြင်းနေတယ်အဲ့တော့ဒါမှမဟုတ်တစ်ချက်မှပြောရဲဝိညာဉ်တော်ဆင်းသက်တဲ့အခါမှာသင်တို့ဒီတကူကိုခံရရေယေရှုရှင်ပြုကားပြီးစာပြီးယူရပြီးရှမာရိပြီးနေကြီးဆုံးတိုင်အောင်နိုင်ရဲ့တက်တည်ဖြစ်ကြတယ်ဝိညာဉ်အသက်ကိုရလာတက်တည်ဖြစ်
วิญญาณตะโกโกขันยาပြီးတော့มาวิญญาณတော်ရဲ့လောက်ဆောင်ပေးခြင်းကိုဝန်ခံတဲ့ခါကျတော့ကျွန်တော်တို့ကဘာဖြစ်လာလဲဆိုရင်တက်ပြီးထွက်လာတယ်။ဒါကြောင့်ကယ်တင်ရင်းရတဲ့သူတော်များများမှာတက်ပြီးမရှိဘူး။သူတို့ရဲ့အတ္တတာကိုကြည့်ရတဲ့အခါမှာသူတို့ဒီလောကသားနဲ့ဘာမှမချားနာဘူးဆိုတာကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲ?နေ့တိုင်းဖျားတောင်းလောင်စေတဲ့မြည်ဖျားကျွန်တော်တို့ထဲမှာကျွမ်းလောင်စေဖို့တဲ့ဆင်းရဲတဲ့ဝိညာဉ်တော်ရဲ့မြည်ကိုကျွန်တော်တို့မခံနိုင်ဘူး။အဲ့မီးဆိုတာဘာလို့လဲမီးဆိုတာဖြစ်ချက်လောင်ကျွမ်းစီတယ်မီးဆိုတာနှစ်တစ်ချက်စွန့်ကင်နေပြေးတယ်မီးဆိုတာသုံးချက်အလေးကိုပြေးတယ်မီးရဲ့အဲ့ဝိညာဉ်တော်ကကျွန်တော်ကအသက်ပဲပေးမှာမဟုတ်ဘူးဝိညာဉ်တော်ကကျွန်တော်အထဲမှာရှိတဲ့ဒုစရိုက်နဲ့ဆိုင်တဲ့အရာလောကနဲ့ဆိုင်တဲ့အရာဟုတ်လားနတ်ဆိုးနဲ့ဆိုင်တဲ့အရာကျွန်တော်အထဲမှာရှိတယ်ဘုရားနဲ့ဆိုင်တဲ့အရာတွေကိုလောင်ကျွမ်းဖို့ဝိညာဉ်တော်ကနေ့တိုင်းကျွန်တော်တို့ကအလုပ်လုပ်ပေးမယ်ဘုရားပဲအာမင်ကျွန်တော်ပုဂ္ဂိုလ်ကိုပြန်မြင်ကြရကျွန်တော်ထဲမှာဇာတိတွေကျွန်တော်ထဲမှာလောကဆိုင်တဲ့သဘောတွေကျွန်တော်ထဲမှာလူစိတ်ကိုငှဲ့ကွက်ခြင်းတွေလူစိတ်ကိုဆွဲလန်းနေရပေးခြင်းတွေရှိနေသေးတာအဲ့ဒါတွေကိုကျွန်တော်ရုံးကံပြီးတော့မှကျွန်တော်တို့ပြောက်ကိုကြိုးစားနေတာအချို့ကတော့မကြိုးစားတော့သူတို့အဲ့ဒီမှာမပြောအဲ့တော့ရုံးကံရောလွတ်နိုင်လားလို့မင်းရုံးကံလည်းမလွတ်နိုင်ဘူးလူဟာလူစိတ်ကိုကိုယ့်အကိုကြိုးစားပြီးမရှောင်နိုင်ဘူးလူဟာလူစိတ်ကိုကိုယ့်အကိုကြိုးစားပြီးတော့မှမယုံထွက်နိုင်ဘူး။လောကဆန်တဲ့ကိုကိုယ့်အကိုပြန်မထုတ်နိုင်ဘူး။ဒါကြောင့်ဝိညာဉ်တော်ဟာဥပ္ပစ္စေဆရာ comfort ကျွန်တော်အနားမှာမှသာပဲလို့ဖြစ်နေရှိနေတာဖြစ်တယ်။အဲ့တော့ကြောက်ပြန်ပြောပါမယ်။မိဒီလောင်ကျွမ်းစေတယ်၊မိဒီစွာရင်ကိုပေးတယ်၊မိဒီအလေးကိုပေးတယ်။အဲ့တော့ဆောဆောကျွန်တော်တို့ဖတ်သွားတဲ့အချိန်မှာရစ်ပလေရဲ့မိဟာအငြင်းမပြေပဲအစင်မပြတ်လာရမယ်လို့ပြောတာကမှဖခင်ကကျွန်တော်တို့ထဲမှာအစင်မပြတ်လောင်ကျွမ်းခြင်းကိုလှုပ်စေကြလိမ့်မယ်။ဟုတ်တော့ကြားတယ်ကျွန်တော်တို့ထဲမှာဘုရားနဲ့မဆိုင်တဲ့အမိုက်တရိုက်တွေ၊ဒူးစီရိုက်တွေ၊စာရံနဲ့ဆိုင်တဲ့သဘောတွေ၊ဇာတိသဘောတွေကိုဝိညာဉ်တော်ကလောင်ကျွမ်းကိုချီးစွပြုပေးလိုက်။ပြီးရင်ကျွန်တော်မတက်နိုင်တဲ့အရာတွေကိုတက်နိုင်တဲ့စွမ်းအင်ရဲ့ဆိုတဲ့ဟာဘုရားရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့ကိုတက်စွမ်းနိုင်စေလိုက်မယ်။ဒါကြောင့်ရှင်ပေါ်ကပြောနာကိုခွန်အားနဲ့ပြည့်စုံစေတော်မူသောယေရှုခရစ်အားကတိတော်မူကိုငါတက်စွမ်းနိုင်။ဝိညာဉ်တော်ကကျွန်တော်တို့ရဲ့ဒူးစိုက်ကိုပဲပြန်ပြီးတော့ဝင်နေတယ်။ကျွန်တော်တို့မလောက်နိုင်တဲ့ဘုရားရဲ့အလိုတော်ကိုမဆောင်နိုင်တဲ့ကျွန်တော်တို့ရဲ့အတွင်းထဲကနေကျေးဇူးပြုကြရတဲ့ဘုရားရဲ့အလိုတော်ကိုဆောင်နိုင်စေတယ်။အဲဒီလိုဆောင်နိုင်တဲ့နောက်မှာဘာဖြစ်လာလဲဆိုရင်အလင်းထွက်လာတယ်။အဲကျွန်တော်တို့ပုဂ္ဂိုလ်မေးကြဒီ၃ချက်ဝိညာဉ်တော်ရဲ့မှားစပေးခြင်း၃ချက်ကျွန်တော်မှရှိနေတာ။ဒုစရိုက်ကိုလောင်ကျွမ်းစေတဲ့ကျေးဇူးတော်ကျွန်တော်တို့အထဲကနေမတက်နိုင်တာကိုတက်ဆွမ်းနိုင်စေတဲ့ကျေးဇူးတော်ကျွန်တော်တို့အထဲကနေဘုရားရဲ့တသက်ကိုထင်ရှားတဲ့အလင်းကျွန်တော်ရဲ့ကျွန်တော်ရဲ့အတ္တတာကျွန်တော်ရဲ့မိသားစုမှာရှိနေတာ။မရှိဘူးဆိုရင်ကျွန်တော်မိသိနေတယ်။ဒါဆိုအဲ့ဒီမိရဘုရားလာလေ။စံစာရဲမှာဓမ္မဟောကာလမှာဘုရားကိုရှိခုဆိုတဲ့အခါမှာမိရဘုရားပဲလာလေဆိုရင်ကောင်းကင်ကပဲလာ။ကိုလွတ်တဲ့မိနဲ့ရှိခုဆိုလို့ဘုရား။အဲ့တော့ဝိပ္ပယချက်ခန်းကြီးကိုရောက်လာတဲ့အခါမှာကျွန်တော်ကတွေ့ရလဲဆိုတော့အငယ်23နဲ့24မှာတပတ်မောရှင်ရဲ့အာယုံတို့ဒီပိဋကစီမှုရတဲ့တော်တွေကိုဝင်ရွေးထွက်ပြီးမှလူများကိုကောင်းကြီးပေးတယ်ထာဝရရဲ့ဘုန်းတော်ကြီးလူများတို့အားထင်ရှားလေ။ထာဝရဘုရားခံတော်မှမိထွက်ရရလာလဲဆိုရင်ဘုရားခံတော်ကဘုရားလာတယ်ဘာလို့လာလဲဆိုရင်မိထွက်လာမိထွက်လာပြီးဘာလို့လာလဲရှစ်ပလင်ပေါ်မှာရှိတော့မိရှိုးရရစ်နဲ့စီးကုကိုလောင်လေဘုရားစီကမိကဘယ်ကိုရောက်လဲဆိုရင်ရစ်ပလင်ပေါ်မှာရှိတဲ့မိရှိုးရရစ်နဲ့စီးကုကိုလောင်တဲ့အခါမှာတဲ့ကိုအကြောင်းအရာကိုလူများတို့ပြင်တော့ကကြွေးကြော်၍ရောက်ဝင်ကြ။အဲ့ဒီချိန်မှာဘုရားစီကမိကရစ်ပလင်ပေါ်မှာရှိတဲ့ရစ်ကမိရှိုးရရစ်ပေါ်ကိုကြားလာတဲ့အခါမှာတဲ့လူတွေဟာပြောစရာမလိုတော့ဟဲ့ကိုယ်ပွဲပါဟဲ့ပြောက်ပါဟဲ့နှိတ်ချပါဟဲ့ဘုရားကိုနေရာပြပါဟဲ့လို့ပြောစရာမလိုတော့အဲ့ဒီမိကိုတွေ့တဲ့အခါမှာတဲ့လူတွေဟာဘာဖြစ်လဲဆိုရင်ကြွေးကြော်ပြီးပြောက်ဝင်ကြ။ဘုရားဘုန်းတော်ကိုလူမြင်တဲ့အခါမှာလူဟာပြောစရာမလိုတော့ဘုရားရှိမှာယူကျိုးပြောက်ဝဖို့ပဲပါတယ်။ဒီနေ့ကျွန်တော်အသက်တာကိုသူများတွေကြည့်တဲ့အခါမှာဘုရားရဲ့ဘုန်းတော်ဘုရားရဲ့မိသားနေရတယ်။ကျွန်တော်ကအပေါ့ပတဲ့အိမ်မေကြီးပြောရတယ်။အဲဒါအပေါ့ပတဲ့ယေရှုခရစ်တော်ကောင်းတော်ပြောရတယ်။အပေါ့ပတဲ့ယေရှုခရစ်တော်ရဲ့အသေးခံကြီးတော်ပြောရတယ်။အဲဒီတည်းကဒီကစိတ်တော်မူစား။ဘာကြောင့်လဲကျွန်တော်အသက်တာမှာမိရှိကျွန်တော်တက်လာတာတက်သိရှိကျွန်တော်တက်လာကကိုရိုင်းကဒူးစိမ့်နဲ့ရုံးကန်နေတော့ကိုရိုင်းကဟာလာဘုရားအလိုတော်ကိုမဆောင်ဘဲနဲ့ညှဉ်းဆန်နေတော့ကျွန်တော်တက်လာတဲ့မှာဘုရားရဲ့တက်သိဆိုတာပျောက်ဆုံးနေတော့ဖြစ်တယ်အဲ့တော့ဘုရားပြောတဲ့ငါဤတက်သိဖြစ်မယ်ဆိုတဲ့အရာနောက်တက်သိဆိုတဲ့အခြားတက်သိကိုခရစ်တော်ရဲ့
နာဤတက်တယ်ကျွန်တော်တို့ကခိုင်းခိုင်းရဲ့တက်တယ်ဖြစ်ဖို့ကျွန်တော်တို့ကလူမျိုးရဲ့တက်တယ်ဖြစ်ဖို့ဘူးကျွန်တော်တို့ကကိုကိုွယ်တဲ့ကိုသဘောကျတဲ့ဆရာရဲ့တက်တယ်ဖြစ်ဖို့ကျွန်တော်တို့သွားလေရရမှာခရစ်တော်ဤတက်တယ်ဖြစ်ဖို့ဖြစ်အဲ့ဒါကိုယေရှုခရစ်တော်ကလည်းဤလောကဤအလင်းဖြစ်တယ်လို့ပြောတယ်ဒီကျွန်တော်လောကထဲမှာသွားရမှာခရစ်တော်ဤတက်တယ်ဖြစ်ဖို့ကျွန်တော်အစွမ်းနဲ့တက်တယ်ဒါကြောင့်ဝိညာဉ်တော်ကိုဘုရားတရားဟောတဲ့အတိုင်းခရစ်တော်ရဲ့သက်တည်မှုဖြစ်ပါတယ်ခရစ်တော်ရဲ့သက်တည်ဆိုတာကျွန်တော်တို့ကိုကြည့်လိုက်မြင်လိုက်တာနဲ့ခရစ်တော်ကိုမြင်ရဖြစ်ခရစ်တော်ရဲ့ချစ်ခြင်းကိုမြင်ရတယ်ခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုမြင်ရတယ်ခရစ်တော်ရဲ့တရှိမှုကိုမြင်ရတယ်ခရစ်တော်ရဲ့ဂရုဏာကိုမြင်ရတယ်ခံစားရအဲ့ဒါခရစ်တော်ရဲ့သက်တည်ဖြစ်တခါလေကျရင်အမှုတော်ဆောင်တဲ့ယုံကြည်သူဒီစီမာတော်မှာပို့ပြီးတော့မှခရစ်တော်ရဲ့သက်တည်ကထင်ရှားနေတယ်တခါလေကျရင်အမှုတော်ဆောင်တဲ့တရားပဲပေါ့ကျွန်တော်တို့တရားကိုဟောတယ်ကျွန်တော်တို့စီမာခါလေကျရင်သက်တည်ကမရှိတော်ပြတိုက်တဲ့ဒီချင်းဆိုတာတရားဟောတတ်ခြင်းမဟောတတ်ခြင်းနဲ့မဆိုင်မနဲ့ကျွန်တော်တို့ရဲ့အတွင်းထဲမှာဘုရားရဲ့ဝိညာဉ်တော်ကဘလောက်အလုံးလုံးပဲရတယ်လဲဆိုတာနဲ့ဆိုင်တယ်ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာပြန်ပြီးတော့မှစစ်ဆေးကြရအောင်နေကြီးပေါ်မှာပြတ်တော်ရဲ့တတ်တည်မှုဖြစ်ဖဲနဲ့အသက်ရှင်နေတယ်ဆိုရင်ကျွန်တော်တို့ရဲ့အသက်ရှင်တဲ့ချိန်တိုင်းတိုင်းဒီအရှိကြီးဖြစ်ဘာသာလဲနေကြီးပေါ်မှာကေတည်ကြီးပြီးပြီးတော့မှကျွန်တော်တို့ဘုရားထားတာအသက်ရှင်ဖို့ပြီးတာကသူ့ရဲ့တတ်တည်ဖြစ်ဖို့ဖြစ်သူ့ရဲ့တတ်တည်ဖြစ်ဖို့ဖြစ်ကျွန်တော်တို့စီဝိုင်းနဲ့ဆိုင်ရာလုပ်ငန်းလုပ်ရမှာပါအဲဒီစီဝိုင်းနဲ့ဆိုင်ရာလုပ်ငန်းနယ်ပယ်ထဲမှာခရစ်တော်ရဲ့တက်တည်ဖြစ်ပါစေ။ပညာရေးနဲ့ဆိုင်တဲ့နေရာတွေမှာကျွန်တော်တို့ကြွားရမှာအကြောင်းကိုကြောင်းသားရဲ့အနေနဲ့ကြောင်းကိုကြောင်းသားအနေနဲ့ပညာရေးနဲ့ဆိုင်တဲ့နယ်ပယ်ထဲမှာခရစ်တော်ရဲ့တက်တည်ဖြစ်ပါစေ။ကျွန်တော်ကြွားရလာတဲ့အကြီးတွေဟလာကျွန်တော်ပြုရမှာကိုကြွားရမယ်ဒီကြွားရမယ်။တွားရတဲ့နေရာတိုင်းမှာလုပ်ရတဲ့နေရာတိုင်းမှာပြုရတဲ့အမှုတိုင်းမှာပြောရတဲ့စကားတိုင်းမှာခရစ်တော်ရဲ့တက်တည်ဖြစ်ပါစေ။ဘာကြောင့်လဲခရစ်တော်ရဲ့တက်တည်ဒီကြီးပေါ်မှာမဖြစ်ရင်ကျွန်တော်တို့ဒီကြီးပေါ်မှာအသက်ရှင်နေချိန်တိုင်းတိုင်းအချင်းကြီးကုန်ဆုံးသွားတယ်။အဲဒီကုန်ဆုံးတဲ့ဆိုဂျိုးကိုကျွန်တော်ခါရကာလာမှာပြန်ပြီးချင်းသိရမှာဖြစ်တယ်။အဲ့တော့ဖျားစီကနေလာတဲ့မိကိုတန်ရှင်တော်မိလို့ခေါ်တယ်။မှတ်သားစေချင်တယ်တန်ရှင်တော်မိဘယ်လာလဲဆိုရင်ဖျားစီကလည်းလာတယ်။ညီကြီးကလည်းထွက်တယ်။ညီကြီးကလည်းထွက်တဲ့မိကြီးတန်ရှင်တော်မိပေါ့။ဒါဆိုရင်တန်ရှင်တော်မီးကဘယ်နေရာမှာပါလဲရစ်ပလင်ပေါ်မှာရှိတဲ့ရစ်ကအဲ့ဒီဘုရားအလိုတော်နဲ့ပူဇော်တဲ့ရစ်ကောင်ပေါ်မှာအဲ့ဒီနေရာကျတယ်ဒီနေ့ကျွန်တော်ရဲ့အသက်တာပေါ်မှာဘုရားကတန်ရှင်တော်မီးကိုစေလွှတ်ခြင်းအဲ့တော့ယောလနာကတိချန်နဲ့မှာဟလာဝိညာဉ်တော်ကိုတွန်းလောင်းမယ်လို့ပြောတဲ့အခါမှာဘုရားကဘုသူ့ပုံစံဆိုတွန်းလောင်းဖို့တတိတော်ထားပေမဲ့မဆောင်ရတဲ့ဒီပေါ်မှာတော့ဝိညာဉ်တော်တွန်းလောင်းခြင်းခံစားရမှာမဟုတ်ဘူးဘုရားဟာအကျဉ်းတမလုပ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဒီစာနဲ့အတ္တာကိုရောကျွန်တော်ရဲ့တက်တာလေးမှာဘူးဆိုင်ကိုကျွန်တော်ချောင်းလိုက်ဘူးကိုရောကျွန်တော်ရဲ့အခဲကဘူးဆိုင်ကိုဖယ်ပေးပါဆိုရဲစာနဲ့ချင်းနဲ့တောင်းဆိုတဲ့အတ္တာကိုရောကျွန်တော်ရဲ့အခဲမှာကိုရောရဲ့အလိုတော်ကိုမဆောင်နိုင်ဘူးလိုတော်ကိုဆောင်နိုင်ဖို့မှန်းစားပါလို့စာနဲ့ချင်းနဲ့တောင်းဆိုတဲ့အတ္တာကိုရောကျွန်တော်ရဲ့တက်တာလေးမှာကိုရောရဲ့တက်တည်မထင်ရှားဘူးအဲ့ဒီလိုတက်တည်မထင်ရှားတဲ့အတ္တာကိုကျွန်တော်အတတ်ဖြစ်နေဘူးကိုရောမှန်းစားပါလို့တောင်းဆိုတဲ့အတ္တာထဲမှာအဲ့ဒီဝိညာဉ်ကိုတောင်းတင်ကိုခံစားရမှာဖြစ်တယ်ရရှိမှာမရှိဒီနေ့ကျွန်တော် conference conference ကြည့်တယ်။ note ထချင်းကောင်းပါတယ်။ဒါပေမဲ့ one is ya ကောင်းတာကတချို့နေရာတွေမှာဘယ်လိုထင်နေလဲဆိုရင်ကျွန်တော်တို့တချင်းဆိုပြီးကောက်ပုံလိုက်တာနဲ့ဝိညာဉ်တော် mix system လေးလို့ထင်တယ်။ဒါ interim မှာရဲ့အမှုရဖြစ်တယ်။ဘာကြောင့်လဲဝိညာဉ်တော် mix ဟာဘယ်နေရာမှာလာမလဲ။ရစ်ရှိတဲ့နေရာမှာလာမှာဖြစ်တယ်။ကျွန်တော်တို့တချင်းဆိုကောင်းတဲ့နေရာမှာလာမှာမဟုတ်ဘူး။အစီအစဉ်ကောင်းတဲ့နေရာမှာလာမှာမဟုတ်ဘူး။ mix ဟာရစ်ရှိမှာပဲလာ။တန်ရှင်တော် mix ။ဘုရားအထာနာဆက်သက်တဲ့ mix ဒါဆိုရင်မိရအောင်ရှာနေလဲဆိုရင်ရစ်ကိုရှာတယ်ရစ်ရှိတဲ့နေရာမျိုးကျွန်တော်တို့အိမ်တော်မှာရစ်ရှိကျွန်တော်အသက်တာမှာရစ်ရှိကျွန်တော်အတင်းတော်မှာရစ်ရှိအဲ့ဒီရစ်ရှိတဲ့နေရာမှာမိကြပါလိမ့်မယ်ရစ်မရှိဘူးဆိုတဲ့အသက်တာကလည်းအဲ့ဒီမိကိုမလိုချင်ဘူးဆိုတဲ့အဓိပ္ပာယ်ပဲအဲ့တော့ဒီနေ့ကျွန်တော်အသက်တာမှာကိုယ်ကိုမိကြတန်ရှင်တော်မိဆိုတဲ့ဘုရားကံကတွန်းလောင်းခြင်းတက်တည်ဖြစ်စေမဲ့မှဆခြင်းကျွန်တော်ရဲ့ဒုစရိုက်တွေကိုလောင်ကျွမ်းစေမဲ့ယေရှုတော်ကျွန်တော်တက်တဲ့အတ္တဓာတ်ရဲ့နေဟလာဘုရားရဲ့အလိုတော်ကိုပြည့်စုံစေမဲ့စွမ်းအားဘုရားရဲ့မှဆခြင်းကိုကျွန်တော်တို့စာနာရည်လားဒါဒီနေ့ကျွန်တော်ပြောဖို့လိုတယ်တက်တည်ဆိုတာဘုရားကြောင့်မှရောက်မှဖြစ်ရမှာမဟုတ်ဘူးအိမ်မှာလည်းဖြစ်ဖို့လိုတယ်စီးပွားရေးလည်းဘယ်မှာလည်းဖြစ်ဖို့လိုတယ်အလုပ်မှာလည်းဖြစ်ဖို့လိုတယ်ငါဒီတက်တည်ဖြစ်ကြတော့ဆိုတာဘုရားကြောင့်မှဖြစ်ဖို့ပြောတာကိုမြေကြီးစွန့်တာဖြစ်ဖို့ပြောတာဖြစ်တယ်။မြေကြီးစွန့်တာ။အဲ့တော့အခန်းကြီး30ရောက်လာတဲ့အခါမှာအင်ပဒါမထိတ်လန့်ကြအောင်နဲ့ဖြစ်ချက်တစ်ခုတွေ့ရတယ်။အခန်းကြီး30ရဲ့တိမှာအာယုဣတာနာဒတ်နဲ့အဒီဟုလို့ဒီကိုစီဆိုင်သောလေမန်းတို့ကိုယူခဲ့မီးကိုချက်ရလောဘကတင်ပြီးထာဝရဘုရားမှားတော့လို့မီးမဟုတ်။ဘုရားမှားတယ်မီးမဟုတ်ဘူး။ဘာလဲ
ထူးခြားသောမီးကိုချစ်တော်လိုက်လို့ဆိုရင်အင်္ဂလိပ်လို strange fire လို့ဖျားစီကလာတဲ့မီးဒီ intentional မီးဖြစ်တယ်။ဘယ်အချိန်မှကြားလဲဆိုရင်ဖျားအလိုတော်ရှိတဲ့ရစ်ကိုမြင်တဲ့အခါမှာဖျားစီလို့ဒါပေမဲ့အခုအာယုံရဲ့အသားရစ်ရောဟိမီးရဲ့အသားနဲ့ရစ်ရောဟိတွေကဖျားရှိမှလာပြီးတော့ပူဇော်တယ်။ပူတော့ပူဇော်တယ်။ဒါနည်းနဲ့ကိုတော့ကိုကွယ်တယ်။ဒါပေမဲ့မှားထားတဲ့မီးနဲ့မကိုကွယ်ပဲလေ။သူတို့ကိုယ်တိုင်လှုပ်ထားတဲ့မီးဒါနည်းနဲ့ဖျားစီကလာတဲ့မီးမဟုတ်တဲ့မီးကိုသူတို့ဟာသူတို့ယူလာ။အဲ့ဖျားကအဲ့ဒီမီးကိုဘယ်လိုခေါ်လဲဆိုရင်ထူးခြားသောမီးအဲ့ဒီမှာမသိဘူး။အဲ့ဒီမီးကိုငါအတိမမပြဘူးအဲ့ဒီမီးကငါစီကလာတာမဟုတ်ဘူးအဲ့ဒီမီးဟာငါရဲ့အလုပ်ထဲမှာထောင်ရမယ့်မီးမျိုးမဟုတ်ဘူးမင်းတို့လွတ်ထားတဲ့မီးမင်းတို့စိတ်ကြီးနဲ့မင်းတို့ပုံပေါ်တာတဲ့မီးအဲ့ဒီမီးကိုဘုရားလက်မှာ strange fire ဒီနေ့အသိတော်တွေမှာ strange fire ရရှိတယ်စိတ်အားကြီးတယ်ဘာကြောင့်စိတ်အားကြီးလဲကိုနီကိုလာနဲ့အဲကိုနီကိုဟာနဲ့ဘုရားအလုပ်ကိုလွတ်ဖို့ကိုခိုင်ရတဲ့အစီအစဉ်နဲ့ဘုရားအလုပ်ကိုလွတ်ဖို့ကိုလူမျိုးနဲ့သုံးတာနဲ့ဘုရားအလုပ်ကိုလွတ်ဖို့ဆိုတဲ့တောက်လောင်ခြင်းတွေနဲ့လွတ်ကြတယ်လွတ်ကြလားဆိုတော့အများအချင်းကျဲလွတ်ကြဒါပေမဲ့ပြဿနာကဖရဲရဲ့နှုတ်ကပတ်တော်လမ်းကြောင်းနဲ့ဖရဲရဲ့ဝိညာဉ်နဲ့ကုသမှုကိုမခံမဲနဲ့ကိုယ်စိတ်ကိုယ်နဲ့ကိုယ်စိတ်အားနဲ့လွတ်ကြတယ်ချူးခြားတော်မူတယ်။အဲ့လို conference မှာလူတွေကတောက်လောင်နေကြတယ်၊ကောက်ဖို့ပြရတယ်၊ချီးမွမ်းနေကြတယ်။ဒါပေမဲ့အသက်တာတွေပြန်ထွက်သွားတဲ့အခါမှာ conference မှာတောက်လောင်နေတောက်လောင်နေပေရောက်တော့မှမသိဘူး။အဲ့ဒါကျွန်တော်ခါလေးနဲ့စဉ်းစားတယ်။သူတို့ revive ရတယ်။တစ်ခါ revive ဖြစ်ပြီးတစ်သက်လုံး survivor ဖြစ်တယ်။revive ရေး survive ပြည့်နေစာရာစာလိုက်ကိုမယုံတာလေတကယ်စစ်မှန်တဲ့နိုးထားတဲ့အသက်တာဆိုတာ conference မှာမဟုတ်ဘူး cruise မှာမဟုတ်ဘူးနေ့တိုင်းခရီးရဲ့ဝိညာဉ်တော်နဲ့ပြည့်ပြီးတော့မှနှုတ်ကပတ်တော်ရဲ့တက်တည်ချင်ရှာနေတဲ့အသက်တာဖြစ်တယ်အဲ့ဒါနိုးထားတဲ့အသက်တာဖြစ်တယ်အဲ့တော့နားရတဲ့ပြီးကွာလေအဲ့ခရီးမှာလည်းမင်းမဟုတ်တဲ့ထူးခြားတဲ့မင်းကိုရှေ့တော်မှာပူဇော်တဲ့အခါမှာဘာဖြစ်လဲနောက်မင်းတို့ကငယ်နေမှာခရီးရဲ့ခံတော်ကမင်းထွက်ရဲ့ဘာဖြစ်လဲသူတို့ကိုလောင်တဲ့ပြင်ရှေ့တော်လိုက်နေကြတယ်အဲ့ဒီမိကြီးအမျက်တော်မိကြီးဖြစ်တယ်ဆိုတော့မိတော်ကိုကျွန်တော်နားလည်းလို့တယ်ဖះစီကလည်းရစ်ပေါ်ကိုလာတဲ့မိကြီးတန်ရှင်တော်မိကြီးဖြစ်တယ်ဘာလို့တွေ့ရင်လောင်လဲဆိုရင်ဖះလိုချင်တဲ့ရစ်ကိုဖះတွေ့ရင်အဲ့ဒီမိကိုဖះစီအဲ့ဒီမိကိုပဲရစ်ပြင်မှာဉာဏ်တော်ကြီးရဖြစ်တယ်တခြားမိတင်လို့ရနောက်ခုကပါလေလူလုတ်ထားတဲ့မိဖះမှားထားတဲ့မိပုံနဲ့လူအကြံစီနဲ့လူရဲ့နီလန်းနဲ့ရှို့ထားတဲ့မိတခါကြီးကျွန်တော်စိတ်အားကြီးနေတာဖះစီကလာတဲ့နှုတ်ပတ်တော်အားဖြင့်ဝိညာဉ်တော်အားဖြင့်မဟုတ်ဘဲနဲ့ကျွန်တော်စိတ်အားကြီးနေတာလူမျိုးပေါ်မှာအခြေခံပြီးဂိုင်းကရောမှာအခြေခံပြီးတော့မဟုတ်ဆရာရဲ့တောင်းအားပေါ်မှာအခြေခံပြီးတော့မှဒီပွဲအစီအစဉ်ပေါ်မှာအခြေခံမှာကျွန်တော်စိတ်အားကြီးနေတဲ့တောက်အောင်နေနေရှိအဲ့ဒါဘယ်လိုလဲခံဘူးအဲ့ဒါ strange fire ဖြစ်တယ်ဖះရှိတော်မှာဖះအတိမမပြူတဲ့တောက်အောင်မှုဖြစ်တယ်အဲ့ဒီတော့ကျွန်တော်ရဲ့သူစိတ်ကိုလည်းလောင်ထွက်သွားမှာမဟုတ်ဘူးကျွန်တော်ရဲ့ခဲမှာဖခင်ရဲ့အလိုတော်ကိုဆောင်တဲ့အင်အားကိုလည်းဖြစ်စေမှာမဟုတ်ဘူးကျွန်တော်ခဲကနေအလင်းနဲ့ဖက်လာမှာမဟုတ်တဲ့ကျွန်တော်အသက်တာကိုပဲလွယ်မှားတဲ့အသက်ရှင်ပြီးမှဆုံးဆုံးသွားစေဖြစ်တယ်အဲ့တော့အဲ့ဒီလိုဖြစ်လာတဲ့အခါမှာလည်းနောက်တစ်ခုကပါလေတရားစီကဖက်လာတဲ့မိသည်ရစ်ကိုမလောင်မဲနဲ့ရစ်ပူဇော်တဲ့သူကိုလောင်ရစ်ပူဇော်တဲ့သူကဖခင်ရဲ့မျက်နာကိုမရတဲ့ပြင်အမျက်တော်ကိုခံစားရတယ်ဒီနေ့ပြရားကကျွန်တော်တို့ကိုအမျက်တော်ခံစားစေခြင်းတရားမဟုတ်ဘူးသူရဲ့မျက်နှာသာကိုခံစားစေခြင်းတရားဖြစ်တယ်အဲ့တော့ဒါဆိုရင်ဖခင်အလိုတော်ရှိတဲ့ရှိတာပါလေဖခင်မိကိုဆွဲဆောင်နိုင်တဲ့ဖခင်ရဲ့မိကြတာစေခြင်းရှိတာပါလေဆိုတော့ကျွန်တော်တို့စဉ်းစားကြရှိတာငါဝိပြန်တဲ့ခန်းကြီးတက်ပါရစ်ချောင်းကိုကျွန်တော်စပြီးမြင်ရတယ်မရှိလို့ပြောရတာကရစ်ငါးမျိုးရှိတယ်။အပြစ်ဖြေရာရေးရှိတယ်၊ပြည့်စည်ဖြေရာရေးရှိတယ်၊မိရှုရာရေးရှိတယ်၊မိခါရာရေးရှိတယ်၊ဘောဇင်ပူဇော်တက္ကသိုလ်တို့ကရစ်ငါးမျိုးရှိတယ်။အပြစ်ဖြေရာရေးဆိုတာကဲတင်ခြင်းနဲ့ဆိုင်။ကျွန်တော်ဒီနေ့ကနေပြောရယေရှုခရစ်တော်ကိုကျွန်တော်ရဲ့အပြစ်ဖြေရာရေးဖြစ်တယ်။ဒုစရဖြေရာရေးဆိုတာနောင်တနဲ့ဆိုင်။နောင်တဆိုတာကဲတင်ခြင်းရပြီးတော့လာတဲ့အမှားလုပ်ရတဲ့ကောင်ဘုရားရှိတော်မှာပြန်ပြီးတော့ကောင်းမချတောင်းမှညက်တာရှိတဲ့တက်ဒါနဲ့မိရှုရာရစ်တို့မိသားဟာရစ်တို့ဘောဆိုင်ပူဇော်တက္ကရာကြတော့ဗာနဲ့ဆိုင်နေဆိုရင်ကိုးကွယ်ခြင်းနဲ့ဆိုင်ဘုရားကိုကျေနပ်စေဖို့ပူဇော်တဲ့ရစ်ဖြစ်တယ်။အဲ့တော့ဒီဝိပ္ပယတ္တခန်းကြီးတိကဘာကိုပြလဲဆိုရင်ကိုးကွယ်ခြင်းနဲ့ဆိုင်တဲ့ကျွန်တော်မနေ့ကလည်းမနေ့ညအိမ်မှာကျွန်တော်ပြောခဲ့တယ်။ကိုးကွယ်ခြင်းနဲ့ဆိုင်ရစ်တွေရှိတယ်။အဲ့ဒီရစ်တွေမှာအပြစ်ပြရရစ်နဲ့ဒုစရိုက်ပြရရစ်ကလည်းကျွန်တဲ့ရစ်တော်မျိုးကြီးဘုရားနဲ့ရင်းနှီးကြွားဖို့လုပ်နေဘုရားကိုကိုးကွယ်လို့ဖြစ်ဘုရားကျင့်နေစေလို့ဖြစ်အဲ့တော့အဲ့ဒီရှိကိုပူဇော်တဲ့အခါမှာအငယ်နှစ်မှာကြည့်တဲ့အခါမှာတင်ဒီဣကိရအဒုသားတို့ကိုစစ်ဆေးရတယ်တင်တို့ရဲ့ပြုံပြောက်တော်သူကြီးခရဗျာအပူဇော်တဲ့အခါပြုလို့နေရင်တော်ပြိဿရှင်တော်ပြိဿ
米秀也有工作部队，一到五局来讲，哎，这里什么？把这样的水平呢，一年多没怎么样，因为就是参差的嘛。那所以把我工作都变回来水平，哎，一样的工作都没有。哎，一样就啊，你不要把它都看出来，我们好看不？我内政部里面六七个都没，好啦，我那那在中控上面就。你说也不说都没样子的，哎呦，马路上面人多的像那边啊，那看啊，如果滴滴恰恰拍照那么好看呢，等你比如说过夜六七的水，过夜汤汤碗的水，不啦，抓你的水，阿罗，全看滴答，得你上去啊。到绵阳那边的水，那里绵阳有多么水，那里绵阳有潘那边嘛，那里绵阳有多啊，十公分多，那不了嘛，那里绵阳有多么样的水平，都是叫来看买有哪套的水平。哎，绵阳有秋天，秋天是都在适应秋天。秋嘛呗，都罗马都会那绵绵皮了。哎，罗马那个古装面暖呗，就是大高呗，就是皮亚拉过来新罗皮亚。你那皮亚拉就是说，就是说对秋阿皮罗讲，就是说那个把冬阿皮罗讲，就是说把罗马的水新罗湿湿不，皮亚皮皮的。他现在就是阿在那嘛，皮亚我过了过过去嘛，那没，那六七那六没，那年呢？那七七那没？哪里的娘们来干嘛？就是要有些不说的娘，来到那就能为引导一个目标，引导一个目标。就如果别个出牌进，就是我们看不；出牌进步，我们看得远，就是不会进下，别人笑话，你不要去骂，骂好。今天把他骂走，就是米秀也进的，罗杰里引导对上。这边啊，这开始干活，这准备。我看到，而且我们要不会怎么样？别人米椒肉疙瘩的嘛，好啦，生疙瘩，别人米椒肉疙瘩搞了嘛，椒肉疙瘩天下了，六七年前，椒肉的，哎呀，那不够味了，哪里？这看我，哎，专门我看呢，引导那个我知道。椒肉疙瘩哪里卡转了的？椒肉的皮啊，进来的些皮了嘛？我后摆了，一手来的包谷啊，果皮进来，皮带我们吸住。过了皮水进来，皮过一个白，那皮看的多呗，是但叶也多呗。过六七年，六个人叶没皮过，叶没皮人，过过进来没尿过。你讲了电脑不拉闸，讲你妈拉不拉不皮闸。他这来个面讲，然后过过不拉闸来又叫来，但是面工啊皮啊啊方面的，面洗吧。洗吧，那路面讲了很没有，讲了土家里也蛮模糊，皮啊讲了很没有味了，讲了阿达达。就是阿达达个别人，那个不懂阿些，端端的、别色的、色焦的、粗白的，就是看美女的，爱了看美女的。一不吸引，不管怎么吸引；一不吸引，你不吸引；你不吸引，到老你不吸引；你不吸引，人不吸引；你不吸引，就是看嘛，别阿里路上来进来，你吸掉。而他那种路来吃个，对你引导得到个，引导一些皮肤。而阿里别个呢，光顾偏激啊。那话都不一样嘛，那地那也得的，那也得弄，那多米的那样嘛，他也也米到老年时的。那不一样嘛，那你不是，那那米有那个呗，六七年三年时的。时的虽然，那他人多得一些，偏呢，他开业，哎，这个阿婆他专门往看呢，那个我他偏他就给看了，人多得一些。就徒弟阿哥吧嘞。啊，阿妈十几来来干嘛？俺悄悄来干嘛？把对来做呢？不着道路的拖阿刚一阿爷母，出于拜拜，谁呀？一脑子里三个兄弟，一对那要来干嘛？老没做呢？阿刚也阿爷母出去啊？阿爷母呢？不着路，对呀？阿爷母呢？不着路呢？一刚啊，阿爷母不拜呀？阿爷母咋办呢？就是阿婆去，阿对毛路阿偏去。就是你们别喊我一工作进来，别喊我过关进来算。那他怕批得来算呢？就是工作都没有。啊，一工作啊，保养一样批；一工作啊，保养嘛，怕怕批得来算，我偏你来一样批。哎呀，啊，老母就是老你，表松开样批，啊，缺开样批。你们旅游算是啊，一方面；干净了算是啊，一方面；这样算是啊，一方面。这段呢，遇到路没事，遇到大路没事，脚没事，路路没事。这边搞完了，遇到路遇到大路没事，这段呢没事，就在这边。
ကျွန်တော်ဘယ်မှာရှိချင်လဲကျွန်တော်ဘာလူမျိုးဖြစ်ချင်လဲမနေ့ကကျွန်တော်ကိုယ့်ပဲကျွန်တော်ပြောရတာမှာဣဒရာဝတ္ထုရရမယ်ကျွန်တော်တို့စင်ကျင်တဲ့အခါဣဒရာဝတ္ထုရမှာလာနိုင်ငံတော်ကြီးနိုင်ငံတော်ကြီးရှိတယ်အဲ့ဒီနိုင်ငံတော်129ပြည်ရှိတဲ့နိုင်ငံတော်ကြီးတွေကနေမှာနန်းတော်ရဲ့ကိုအပြိုတော်တွေကိုဘယင်ကခေါ်တဲ့အခါမှာနန်းတော်ရဲ့ရောက်တော်သူကြီးနိုင်ငံတော်ရဲ့မှာသူတို့ကဘာလူမျိုးဖြစ်စေဘာစကားနဲ့ပြောနေဖြစ်စေဘာဝတ်ပဲဝတ်ဖြစ်စေနန်းတော်ရဲ့ရောက်အဲ့ဒါကိုအားလုံးယူလာလို့မရနန်းတော်ရဲ့မှာစကားတစ်မျိုးပဲပြောရတယ်အဝတ်တစ်မျိုးပဲဝတ်ရတယ်အမှုချက်တစ်မျိုးနဲ့ပဲအသက်ရှင်ရတယ်အစားတစ်မျိုးပဲစားရနန်းတွင်းကစီမံတဲ့အရာကိုပဲအားလုံးကျွင်းမဲ့သဘောတည်းနဲ့ဝန်ခံရတယ် wanted အဲ့တော့ပြာခရစ်တော်အနေနဲ့ကျွန်တော်တို့ကိုရွေးကောက်တဲ့အခါမှာလူမျိုးတစ်မျိုးပဲဖြစ်စေအများကြီးမဟုတ်လူမျိုးတစ်မျိုးပဲအဲ့ဒါဘာမျိုးလဲ main season ရှိတော့ရှစ်ဘရဟိမ်မျိုးဖြစ်တယ်အာမင်အာမင်အဲ့ဒီဖြစ်စေအဲ့တော့ကျွန်တော်တို့ကကိုယ့်လူမျိုးမြေကြီးပေါ်မှာရှိတဲ့အသွေးသားလူမျိုးဖြစ်ခြင်းပေါ်မှာဘုံယူမှာလားဒါမှမဟုတ်မင်းစည်းစိမ်ရှိတဲ့ဂျေဘရာဟိမ်မျိုးခရစ်တော်ရဲ့ဖခင်မျိုးဖြစ်ခြင်းမှာကျွန်တော်ဘုံယူမှာကိုယ့်ကိုကျွန်တော်မြေကြီးလို့ကျွန်တော်ရဲ့အမျိုးပေါ့နော်ကျွန်တော်ရဲ့အမျိုးကျွန်တော်မျိုးသမီးရဲ့အမျိုးအာဇာနည်မျိုးဖြစ်တယ်ဒီတော့တိတ်ခုံလေးကြွားချင်တယ်ဒါပေမဲ့အာဇာနည်မျိုးဖြစ်လေကျွန်တော်ယေရှုခရစ်တော်ဂျေဇုတော်ကိုလက်မခံတုံငယ်ရဲ့ပေါ့မှာအသာမျိုးဖြစ်ချင်ကျွန်တော်ကောင်းမှုမပို့နိုင်ဘူး။အဲ့ဒီနေရာမှာကျွန်တော်ဝါသွားနေတယ်အချင်းနဲ့။အသာမျိုးဖြစ်ချင်ကျွန်တော်တို့ထာဝရကာလမှာကျွန်တော်ကိုတရဖုမရစေနဲ့။ထာဝရကာလမှာဘုရားရစေတဲ့အကျိုးမရစေနဲ့။ဒါနဲ့တေးချရဲဘုရားရဲ့အမျိုးဖြစ်တဲ့မင်းစည်းစိတ်ရှိတဲ့ဖြစ်ပေါ်ဟိမျိုးဖြစ်ချင်ပေါ်မှာကျွန်တော်ဝန်ခံအသက်ရှင်ရတော့ဘုရားပေးတဲ့အသက်ကိုရသည့်အပြင်ဘုရားပေးတဲ့အကျိုးကိုကျွန်တော်ရတဲ့အကြောင်းရှိတယ်။ဒီနေ့ကျွန်တော်ဘယ်အမျိုးဖြစ်ချင်မှာကျွန်တော်တို့ဝါသွားမယ်။ဘယ်မျိုးဖြစ်ချင်မှာကျွန်တော်ရတဲ့ပြရတော့အရင်ရှိကောင်ကအရေးခွန်ကိုချောတော့အရေးကိုချုပ်ခံနိုင်ရတယ်။ဘုရားရှိတော်မှာကျွန်တော်ကဘာလို့လုပ်ဖြစ်တယ်ကျွန်တော်ကဘာလို့လုပ်ဖြစ်တယ်ဆိုတဲ့အပေါ်မှာဝါကြွားပြီးတော့မှကျွန်တော်ဝင်လာလို့မရဘူး။ Crypto Night အားလုံးကိုဘုရားကချုပ်ချစီပြီးတော့မှရံကိုငိမ့်စီပြီးတလုံးတဝရီဖြစ်စီတယ်။အရေးကိုချုပ်။အိုင်းနာဆွဲလူမျိုးဆွဲဆရာဆွဲနဲ့ကျွန်တော်ဘုရားကိုကိုးကွယ်လို့မရအဲ့ဒီလိုကိုယ်ပွဲနေတဲ့အဲ့ဒီရှစ်ကိုဘုရားလက်မခံဘုရားလက်ခံတဲ့ရစ်ဒီအရေးကိုချွတ်ပြီးမှပူဇော်တဲ့ရစ်ဖြစ်တယ်ရေတော်တိရစ္ဆာန်အရေးကိုချွတ်တာနောက်တစ်ခုအပိုင်းပိုင်းဖြောက်ခြေလက်တွေနဲ့တကောက်ကောင်လို့ပါတော့အပိုင်းပိုင်းဖြောက်လိုက်အပိုင်းပိုင်းဖြတ်တယ်ဆိုရင်အဲ့ဒီကပါလေအပိုင်းပိုင်းဖြတ်တယ်ဆိုတာဒီခန္ဓာမှာရှိနေတဲ့ခြေလက်အင်္ဂါတွေအားလုံးကလုံးဝအုပ်တုံလုံနိုင်စွာမရှိတော့ဘူးဆိုတာကိုပြတ်ဒီပြပါလေကျွန်တော်ဘာမှမတတ်ဘူးကျွန်တော်ရဲ့တတ်နိုင်စွမ်းနဲ့အားလုံးကိုရောကိုပူဇော်လို့မရကျွန်တော်မတတ်နိုင်ဘူးကျွန်တော်ဟာကိုရောရဲ့တတ်စွမ်းနဲ့ဒီပေါ်မှာပဲမိကိုရတဲ့သူပါကိုရောဘုရားနဲ့ကင်းကွာရင်ကျွန်တော်ဘာမှမဟုတ်ပါဘူးယေရှုပြောတဲ့ယောဟန်စာအုပ်သူတို့ဒီနာမည်ကွာရဲ့အဘယ်မှုကိုများမတတ်နိုင်ကြဘူးဒါကငါဘာဖြစ်နေတာဘာဖြစ်နေတာဘာလို့နိုင်နေတာဟိုဘာလို့နိုင်အဲ့ဒီကိုလုံးနိုင်ခြင်းပေါ်မှာလဲကျွန်တော်ရက်တည်နေသေးဘုရားကိုရှိပူဇော်လို့မရပါဘူးပိုင်းပိုင်းရေတော်တိရစ္ဆာန်ဖြစ်ရမယ်အရေးကိုချွတ်ရမယ်ပိုင်းပိုင်းဖြတ်ခံတတ်တာတော့ဘူးမှမရှိဘူးကျွန်တော်တခါကျရင်ကြောက်ဖို့ပဲကတတ်တော့တတ်တာတိတ်ဖြစ်ရှင်ရစ်လို့ပြောပြီးဆိုတဲ့ကမှတ်သားပါတတ်တာလည်းအိစာမရှိယေရှုခရစ်တော်ကျွန်တော်တို့အတွက်အဖြစ်ကြီးအရေးဖြစ်ခံတဲ့ကမှဒီမတတ်တာရစ်ဆိုတဲ့စကားလုံးကိုတွေးလိုက်တယ်တွေးလိုက်တယ်ကိုတတ်တာကိုကျွန်တော်တို့စဉ်းစားလို့မရတော့ဒါကြောင့်လူတော်များများကရှင်းဖို့ဆိုကြတာဖြစ်တယ်။လူတော်များများကလွယ်တဲ့ကိုယ်ပွဲချင်းနဲ့ကိုယ်ပွဲချင်းကြတာဖြစ်တယ်။ကျွန်တော်ဒီမှာကောင်းတဲ့ဘုရားကြောင့်မှတိုင်ပြောမှာကိုလိုကိုချစ်တယ်လို့ပြောတာသိလွယ်ပါလား။ဒါပေမဲ့ကိုယ့်ပေါ်မှာဓာတ်ပင်ပြီးတော့မှဘုရားခင်ယေရှုခရစ်တော်ကိုချစ်တယ်လို့ပြောတဲ့ကိစ္စကတော့မလွယ်တော့ဘူး။ယေဖြစ်ချင်တယ်။အဲ့တော့မမေ့ရပါတော့ပါလေ။ကျွန်တော်ဘုရားကိုစစ်မှန်တဲ့ကိုယ်ပွဲချင်းနဲ့ကိုယ်ပွဲချင်းနဲ့ဆိုရင်ယေရှိမှာကိုယ်ပွဲချင်းဆိုတာရှိတယ်။ရှိရှိမှပြီးဆိုတာလေအဲ့ဒီရှိကလည်းပူဇော်ခြင်းလိုပူဇော်တဲ့အခြင်းမဖြစ်ရဘုရားအလိုတော်နဲ့ဘုရားပူဇော်စေခြင်းလိုပူဇော်တဲ့ရည်ဖြစ်ဖို့လိုတယ်အဲ့တော့ယေနောတိရစ္ဆာန်အရင်ကချုပ်ပြီးအပိုင်းပိုင်းဖြတ်ပြီးတဲ့အခါမှာလည်းဘာလို့လဲဆိုရင်အငယ်ပိုးမှခြေထောက်နဲ့အုပ်ကိုအစားရှိပြီးတော့ရေနဲ့အရင်စေးရခြေထောက်နဲ့အုပ်ကိုရေစေးရေဆိုတာဘယ်လိုပဲဖြစ်
你的这位那个不多，很有钱啊！这位阿达媳妇，这位小人物，这位阿达大妈小人物，表妹子。然后这位那个不多的朋友，你的这位阿达媳妇啊，老家那边住的啦，这位小人物，老家那边住的，那所以这路其他问题都不是的。这位亲人的啊，老家在亲人的住的人，这位阿达媳妇啊，老家在阿达媳妇的住的人，那个不多，这位哪方面的亲戚呗？这位谁方面的也不是的。那个不多，这位老家那长大的女人有没哎，长南街啊，就是路这，但新疆的地步，确实，来到幺八四零嘛，就是，但新疆在看哪说，把嘞，那个不着啊，就是新疆街看嘞，在哪里嘛，少看点去。那么，其他我也是个，我们五嘞，现在讲啊，五做吧，啊，对，跟你讲对，啊，对，这位啊，对的保护嘞，那个不着把路写出来，表面是，这位对我保护，这位啊，路上啊，这位看在这里啊路，那个不着把丢片片的嘞，新疆片的嘞。哎，哎呀，我这种不看，这种对不标嘛，老家咱就这种对了，啥地有路这种对了，你老家几个哎呀，我这个面路这种面了，培养面是现在在卖，面了嘞，反正嘞，那个不搞吧，培养面这种不懂的，培养哪来的这种不哪来的，培养培养这种干部派来做，这种不干部派的事，你这个人呢，这种小气度的个，培养干部派来，干部派来的，老家哪里干部派来，这种干部派，那个不搞所以这种钱都没钱了。上班时候这种企业哪里没呢？那个时候这种变了，这种一旦那什么钱包面了，这种太难了。第一什么这种债太难了。但是第二，这种老家的这种房子住，这种还对的多了，这种山那的，这种还对的，这种也看啥子的，阿拉老家的那对的了。但是这种那个时候哪能哪能做？那个时候这种妈妈穿那袄，那背了这种。快买便宜，这种你不过钱呢，谁不看我？这种在别人窝里啊，老大方的就买便宜。大家，钱呢，吃好买，不过面子，钱呢，谁嘛？钱呢不是为了，钱不着了，没啥用。他说，这种吃的这种面吃过不要，钱拿出来吃啊没？衣服穿没？啊，白买吃啊没？吃到呢，不过面子，钱呢谁啊？今天这种也少两步，便是谁家？老大方的就。钱的事，这人对我偏不信仰，这人看啥子对我偏不信仰。路边我面来讲呢，这人没有看啥的。我都讲回来，路边我面，看到看啥路看啥烂，老家的看啥路看啥烂。这人老家有企业看嘛，老家哪里这么路，这人来这么里来，那么看到面的路，老家不面的。希望他哪里对的，希望别人这个，老家不了嘛，老家那许多人不了嘛，没吃下面。老家不吃到就米了，看没有不吃青菜的，没事，没冬药我就不要了，好吧？冬药了，没吃那个药。这打电话得冬嘛，打电话没吃了。不过打电话，打电话真的来不吃的。真的我叫他没法来吃，打电话叫他那边来取。好，没吃药没药我吃的嘞，没酸药没药我酸的嘞，偏偏也是那个一点，把嘞。老家不吃盐，他没让我吃青菜的，没事。啊，老家不吃的青菜的，他妈我带起来就叫他不要的了，偏不要我一个的，一个的。啊，就不要吃的。啊，我估计呢，是你看的多了，偏吃的也不买，吃的。偏忙的也不忙的。吃吃忙的是啊，偏这个拉了吧。偏忙的拉了没，就连忙的我偏吃青菜的，偏忙的也吃的。别的那个嘛嘞，就是那个偏忙的也就叫他吃的。培养起来也叫咯，叫个肌肉方面，真的对跑步一种，反正都地方上来都来个，壮壮壮壮，真的对不对？说不定昨天那汗毛高呀，没人敢冒险的，那你叫那叫那，你报名了，哦，三天，那不是应该叫哪里来做？叫那里头跑跑，真的对跑步水，看那看那风雪，是干嘛的？风雪，拉完了拉完，拉跑步，他们喜欢拉拉久没没，啊，哎呀，叫那话外面人家的，我我没来参加比赛。他们的表演，不知道我看看也好啊。Black Friday 是过来挂单子，哎，一点看没有。那个外头表演，阿拉第一点看没出，阿拉搞。我估计那谁看，他当初来在巡回啊，老干嘛抢那钱，是不是？这回吃到尾哈，你办的，这回尾哈，你办的，哎呦，你办的吃到尾尾呢，这如果一不做，我死在你家，那一样的。哎呦。那如果我来说呢，土一的刚龙一不连宝马米修呀，米修呀一批的里，他那边啊米皮色个月没占到工作
ီးတိုင်ဖျားကျင်တယ်အဲ့ဒီအနံ့ကိုရှာတဲ့အခါဖျားအင်္ဂလန်မှာပြစ်တီဖြစ်တယ်ဘာလို့ပူဆွားလဲဆိုတကောင်လုံးတကောင်လုံးမှတ်သားပါတကောင်လုံးကျုပ်ကလည်းယုံကြည်တယ်ပြောရချင်ချာလို့ဆရာကျွန်တော်တို့ကတော့မှုတော်ထဲမှာဆရာတို့လိုမပါဝင်နိုင်ဘူးအဲ့တော့ဟိုအလူငွေလေးပဲပါဝင်တယ်ဖျားကျွန်တော်တို့အလူငွေလိုချင်တာပေါ့ကျွန်တော်တို့လိုချင်တာတင်ရှိတဲ့နေရာလေးလေးမှာအာမင်ရှိတဲ့နေရာရှိဖြစ်ပါတင့်တကူလုံးတင့်ရဲ့လက်ကိုပဲပြန်လို့ချင်တာပေါ့ကျွန်တော်တို့ကမဆက်ကလေးပေါ့ကျွန်တော်တချင်းဆိုရတဲ့ဆရာရဲ့တချင်းဆိုပြမှာပြတော့ဒီတချင်းဆိုတာကောင်းတော့ခင်ဗျားကြတော့တချင်းဖိခရစ်တော်မှာမြင်တော့တင်နေမြင်တော့မဆက်ကလေးယေရှုခရစ်တော်ကျွန်တော်ကိုမဆက်နဲ့ချစ်ပါဘူးလက်နည်းနဲ့ပဲချစ်ပါဘူးတကူလုံးပြီးပြီးချစ်ပါဘူးအကယ်၍နဲ့ယေရှုကမဆက်နဲ့ပဲချစ်မယ်ဆိုရင်လွတ်လပ်ကျွန်တော်မဆက်ပဲကယ်တင်ခြင်းရမှာပေါ့ယေရှုခရစ်တော်ကားရဲ့နာမှာတက်သွားတဲ့အခါမှာငါမဆက်ပဲယူသွားလိုက်လို့ပြောငါလက်ကလေးပဲယူသွားလိုက်လို့ပြောတကူလုံးကားရဲ့နာမှာတက်သွားတယ်ခရစ်တော်ကကျွန်တော်တို့ကိုဒီလိုမျိုးလို့ကျွန်တော်တို့ကိုပြန်ပြောင်းတောင်းတဲ့အခါကျွန်တော်ရဲ့ဒီလိုမျိုးကိုပြန်တောင်းတယ်။ဘာကြောင့်လဲ?အဲ့ဒါသူ့ကိုကပေးပြီးငေထားတာသူပိုင်ဖြစ်တယ်။ဒီလိုတဲ့ရဲ့ကိုခန္ဓာကျွန်တော်ရဲ့ကိုခန္ဓာအလုံးစုံကြီးဖီးယားရဲ့အဖိုးကခရစ်တော်ရဲ့အဖိုးကပေးပြီးဝယ်ထားတယ်လို့ကျွန်တော်ပြောပြစ်ချပြောတယ်။သင်တို့ကိုအဖိုးနဲ့ဝယ်တော်မူသောကြောင့်ဖီးယားသခင်ပိုင်တော်သင်တို့ဤခန္ဓာစိတ်ဝိညာဉ်အဖြစ်ဖီးယားသခင်ဘုန်းတော်ကိုသင်စားတဲ့လားဆိုလက်ကလေးပဲမဆက်ကပါနဲ့မဆက်ကလေးပဲမဆက်ကပါနဲ့တကူလုံးကိုဆက်ကပါအာမင်တကူလုံးကိုဆက်ကပါလို့ပြောတာကဆရာကျွန်တော်အချို့ရတာမေးတယ်နော်အချို့လူတွေကတာဝန်ရတိတ်ခေါင်းတကူလုံးဆက်ကပါဆိုကျွန်တော်အခုပဲကျန်းလာကြောင်းတက်ပြီးတော့မှအခုပဲမှုလို့ဆိုအောင်အဲ့လိုပြောတာမဟုတ်ဘူးဘုရားကတကူလုံးဆက်ကတယ်ဆိုတာအချိန်ပြည့်မှုလို့ဆိုဖြစ်တာလို့ပြောတာမဟုတ်ဘူးအချိန်ပြည့်တတ်တယ်ဖြစ်တာလို့ပြောတာကျွန်တော်ကဘုရားကဒီတိုင်းကိုအချိန်ပြည့်မှုလို့ဆိုဖြစ်ဖို့ခေါ်ပါဘူးဒါပေမဲ့အားလုံးကိုအချိန်ပြည့်တတ်သိဖြစ်ဖို့ခေါ်ခရစ်တော်ရဲ့တတ်သိဖြစ်ကျွန်တော်ရဲ့လုပ်တဲ့ညကျွန်တော်ရဲ့ပြောတဲ့ညကျွန်တော်ရဲ့ကြည့်တဲ့ညကျွန်တော်ရဲ့လမ်းလျှောက်တဲ့ညကျွန်တော်ရဲ့အပြုမှုကျွန်တော်ရဲ့အပြောဆိုတွေကျွန်တော်ရဲ့ခံစားချက်တွေလူတွေနဲ့ဆက်ဆံတဲ့အမှုရာပိုင်းကဘုရားရဲ့အလိုတော်ကိုဆောင်တဲ့ရှိဖြစ်နေတယ်ဆိုကျွန်တော်ဒီအချိန်ပြည့်တတ်သိဖြစ်နေပါလေတတ်သိခံရဆိုတာလွယ်တယ်နော်အစိုးရကတတ်သိတာပတ်မခံရတာတကယ်တော့တတ်သိခံမှာတော့လွယ်တာမရှိဘူးတတ်သိခံရဆိုတာတညမှမြင်တာမှမဟုတ်ဘူးကိုကပြောချင်တာပြောရကျွန်တော်ရပြောနေတာကျွန်တော်လည်းလုပ်ဖို့လို့နော်တခြားဘူးမှကျွန်တော်စောင့်ပြောတာမဟုတ်ကျွန်တော်လည်းလုပ်ဖို့ပြောရတဲ့အခါကျတော့ပို့သွားတာရှိစိတ်အားကြီးပြီးဆွပြောနေတယ်ဒါကတော့ဟုတ်လည်းမဟုတ်ပို့သွားအောင်စလုပ်ပြန်အချိန်တက်လာတယ်တော့ဒီကနေ့ကျွန်တော်ပြောနေတာဆောက်ပြောရအောင်မလို့ရအခွန်အရာအာမင်ကိုသူခါလေးလူရတယ်လို့တကယ်တမ်းကျတော့ပို့ပြောတာသုံးပုံနှစ်ပုံနဲ့မှန်တယ်ပုံကလည်းဆောက်ပြောတယ်ဒါပေမဲ့အဲ့ဒါကဘုရားကျောင်းမှာတတိကံကိုအချိန်ရတော့ပဲရတာလေနားမလဲဆိုနားမလဲဆက်မလဲဆိုဆက်မလဲပေါ့ရှာရှည်တနာရီပေါ့ဒါပေမဲ့လောကကြီးကအဲ့ဒီတက်တွေကိုမမြင်ရဘူးကျွန်တော်တက်တွေခံနေတဲ့အရာတွေသူ့မချဘူးလောကကြီးကနေ့တိုင်းကျွန်တော်ရဲ့အသက်ရှင်မှုကိုကြည့်နေတာအဲ့တော့ကျွန်တော်ရဲ့အမှန်တကယ်ဖြစ်နေတာနေ့တိုင်းမှာရှိနေတယ်နေ့တိုင်းကြွားခြင်းလာခြင်းစားခြင်းတောက်ခြင်းပြောခြင်းဆိုခြင်းလောကကြီးကကျွန်တော်တို့ကိုကြည့်ဒါဆိုရင်ကျွန်တော်ကတက်တွေခံဖို့တက်အချိန်ပြည့်တက်တွေဖြစ်ဖို့ကြားလို့ရှိတယ်ကျွန်တော်ရဲ့အလုပ်တွေမှာကျွန်တော်ရဲ့တွားလေရလာလေရကျွန်တော်ရဲ့နေခြင်းထိုင်ခြင်းပြောခြင်းဆိုခြင်းတဲ့မှာအချိန်ပြည့်တတိပြည့်စည်ခြင်းအဲ့ဒါဘာအဖြစ်လဲကျွန်တော်တို့ကိုယ်လုံးကိုပြတ်ပြီးဖို့ဆက်ကတ်ခြင်းအဖြစ်ရောမဆက်နေပါလေဒီတိုင်းပဲပြောတင်တို့ကိုယ်ခန္ဓာကိုပြတ်ပြီးဟာဆက်ကတ်ခြင်းဒီလိုတော့တင်တို့ပြတ်တဲ့ဘုဖြစ်ပါအဲ့ဒီလိုပူဇော်တဲ့အခါမှာတဲ့ဘာဖြစ်လဲခင်ဗျားကိုဒီပြည့်ဆက်ကတ်ရေးမွေးချင်တော့ပူဇော်တတ်တာဖြစ်မိရှိုးရရဲ့ခင်ဗျားခင်ဗျားကိုချိန်နဲ့ဆက်ရခြင်းဖြစ်ခင်ဗျားရဲ့ချိုးဖက်ပြည့်ပြုံပုံကင်းခြင်းကိုခံထားပြီးတော့မှဖះကကျွန်တော်ရဲ့အသက်တာထဲမှာရှိနေတဲ့အပေါ်ရည်ကိုခွာချုပ်ပြီးတော့မှဖះကကျွန်တော်တို့မတက်နိုင်ဘူးဆိုတော့ကျွန်တော်တို့နားလေစရာကိုကိုရောကိုနဲ့ကြွားရင်ကျွန်တော်ဘာမှမတက်နိုင်ပါဘူးလို့ဝန်ခံတဲ့အသက်တာတွေကနှုတ်ကပတ်တော်ကစီချောပေးခြင်းနဲ့လောကနဲ့ခြားနေတဲ့အသက်တာကိုအသက်ရှင်ခြင်းတွေကကျွန်တော်ရဲ့ကိုယ်ခန္ဓာကျွန်တော်ရဲ့ဝိညာဉ်ကျွန်တော်ရဲ့စိတ်ခန္ဓာအားလုံးကိုဖះကိုဆက်ကပ်လိုက်တဲ့အခါမှာဖះရဲ့မိကိုဆွဲဆောင်တယ်ရစ်ဖြစ်လာတယ်အဲ့ဒီရစ်ကိုတွေ့တဲ့အခါမှာဘုရားမိကမကြပဲမနေကျွန်တော်အိမ်တော်တွေတိုင်းမှာအဲ့ဒီလိုရစ်ဖြစ်နေမှာဆိုရင်အဲ့ဒီအိမ်တော်တိုင်းကိုလိုထားတဲ့အိမ်ကိုပြောတာအိမ်တော်တိုင်းကလိုထားတာလို့ဆိုတော့အဲ့ဒီအိမ်တော်တွေရှိနေတဲ့အတင်းတော်လည်းအလိုရမလိုထားတာပေါ့ကြောက်တခါလေးတိုင်းကျွန်တော်အတင်းတော်တွေမှာလိုထားမှုစိုးရိမ်တာလို့အိမ်တော်တိုင်းကရစ်ပလင်မှာရစ်မရှိပဲနဲ့ရစ်ကဟာလာနေနေဖြစ်နေတဲ့အခါမှာမိမရှိဘူးဒါကြောင့်ဘလောက်ပဲဘုရားနဲ့မိရှုပ်ပြလိုက်ရှုပ်ပြလိုက်ပြန်လာရင်ပြန်သွားရင်ရင်းသွားတယ်ကျွန်တော်မိရတာပါလေဆိုဒီမှာဘာလို့မရှိလိုက်ရှိလိုက်မိသားသမားအပြင်မှာစောင့်နေပြီလားကိုရီးယားကလည်းစောင့်နေတယ်ဘောလုံးပွဲနဲ့စောင့်နေတယ် shopping နဲ့စောင့်နေတယ်အင်တာနက်နဲ့စောင့်နေတယ် Facebook နဲ့စောင့်နေတယ်လာခက်တော့တောက်လောက်နေတာရှုပ်ကိုနေနိုင်နေပေါ့
တော့မီးအားတဲ့ရေအားအများကြီးငိမ့်တဲ့အားအများကြီးတော့ကျွန်တော်ကဒီမှာဟာလေလုယအရာကိုလို့ထားတာအရာကိုကျွန်တော်ကဟာအရာကိုကြောင်းလဲသွားပြီပြောနေတဲ့အချိန်မှာစာရန်ကဒူးလေးနဲ့ပြောပါပြန်မှာစောက်ဟုတ်လားမိတကယ်လို့ထားတာကလောက်ပါဒီမှာဒီစာရန်လေးကကောင်းတယ်ဆိုပွဲသိမ့်သွားတကူလုံးစင်နေကျွန်တော်စက်ကတ်တယ်အဲ့တော့ကျွန်တော်ဒီကနေ့ပြောလာတဲ့အခါမှာကျွန်တော်မှမဆိုဆိုဟာလည်းကဲလို့ရုံးနေအခုလည်းဒီစဉ်းစားနေတယ်ဘဝတရားဟောတာဟုတ်လားတကယ်တကယ်ရကြတော့လွယ်ပါကျွန်တော်ခုမေ့နေတာရှိရဲ့လို့ဘုရားပူဇော်ဖို့အတွက်ပြောတဲ့အခါဘုရားကြီးမှန်တာပါဘုရားကြီးသူကျွန်တော်တို့ကိုအရှင်မပေးဘဲနဲ့ဘာကိုမှပြန်တောင်းလေရှိဒါကြောင့်ဒီတရားပါလေဘုရားတောင်းလို့ညကျွန်တော်တို့မှပေးနိုင်ခြင်းရှိတယ်ဘာကြောင့်လဲဘုရားအရှင်ပေးပြီးသားဖြစ်တယ်အာမင်အဲ့တော့ဣဒရာလိုမျိုးထွက်လာတဲ့အခါမှာဣဒရာလိုမျိုးဆိုတာတစ်သက်လုံးကြုံနေခဲ့တာသူတို့ကဘာမှပိုင်ဆိုင်မှုရှိတာမဟုတ်ဘူးကျော်ဆိုတာဘာမှမပိုင်ဘူးဒါပေမဲ့ထွက်လာတဲ့အခါမှာရွှေပါတယ်ငွေပါတယ်ကြေးပါတယ်အဝတ်အစားပါတယ်အကောင်ကောင်တွေပါလာတာသူတို့ပိုင်လို့လားမဟုတ်ဘူးသူတို့ကိုဘုရားရစေခဲ့တာဖြစ်တယ်အဲ့ဒါမှအဲ့ဒါမျိုးပြောတယ်အဲ့ဒါဘာလို့လဲဥမာတဲတော့ဆောက်တဲ့အခါမှာအဲ့ဒါအကောင်လုံးပြန်ပုံသွားတယ်အဲ့တော့ဣဒရာလိုမျိုးကနာမလို့လူတယ်နာလူနိုင်လို့လူတယ်နာမရှိလို့လူတယ်လို့ထွားကြတောင်းကြည့်ဘာကြောင့်လဲအဲ့ဒါအရင်ဘုရားပေးတာဖះရတာသူပေးထားတယ်ပြန်တောင်းတယ်သူပေးပထားပဲနဲ့ကျွန်တော်တို့ပြန်ပေးနိုင်တဲ့အရာဆိုတော့အပြစ်ပဲရှိတယ်။ဖះမပေးပဲနဲ့ကျွန်တော်တို့မှရှိတာသူတို့အပြစ်နဲ့ဒုစရိုက်တဲ့ရှိတာ။ကောင်းမြတ်ဆုံးတဲ့အရာအားလုံးဒုစရိုက်ရလဲဖះစီတာပဲ။အာဗြဟံအာဗြဟံဘုရားကဣရှမိလာကိုမတောင်းဘူး။ဣရှမိလာကိုမထုတ်ခိုင်းတာ။အာဗြဟံဘုရားကတော့လည်းဣဇက်ကိုတောင်းတယ်။အဲ့ဒီဣဇက်ကိုပေးလေဖះလည်းပေးတယ်။အဲ့ကျွန်တော်ဒီမှာအခုဒီရှင်းတဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားနေတဲ့ချိန်မှာတတိယမမလုံးနိုင်ဘူးမမလုံးနိုင်တရားတင်လုံးနိုင်ဘူးမတော့ဆိုပါဘူးတင်လုံးဖို့ပဲဆုံးဖြတ်ချက်ချတယ်။ဒါကြောင့်လေအဲ့ဒီအရာဘုရားစီကနေတရားကတင့်ကိုပေးမဲ့အရာဖြစ်တယ်။ဘုရားကတင့်ကိုတက်ဆွမ်းနိုင်စေတဲ့ဖြစ်တယ်။တရားမလုံးဖို့လေဆုံးဖြတ်ဖို့ဆန္ဒရှိဖို့လေရည်ချင်အဲ့ဒီလိုကိုကဘုရားရှင်မှရေတော်တရိစ္ဆာန်ဖြစ်နေအရေကုန်ချုပ်ပြီးတော့မှအပိုင်းပိုင်းဖြတ်ခံပြီးတော့မှရှင်နဲ့အစည်းအဝေးပြီးတော့မှဒီကောင်လုံးဆိုတဲ့ကျွန်တော်ရဲ့အသက်တာရဲ့နေ့စဉ်တက်ရှင်ရဲ့အလုံးစုံကိုဘုရားရဲ့ဘုန်းတော်တင်ရှားဖို့တက်တည်ဖြစ်ဖို့အတွက်ကျွန်တော်အံ့နာလိုက်တဲ့အခါမှာအဲ့ဒီအပေါ်မှာဖြစ်လာလဲဆိုရင်မိကြအဲ့ဒီမိဟာကျွန်တော်ရဲ့ပြုစိတ်တွေကိုလောင်ကျွမ်းစေတဲ့ကျွန်တော်မတတ်နိုင်တဲ့လိုလိုဆောင်ကျင်းတွေကိုတက်ဆွမ်းနိုင်စေတဲ့ကျွန်တော်တက်တာရဲ့ဘုရားတက်တွေကိုတင်ရှားစေတဲ့အနေဖြစ်လာတယ်။ဘယ်လိုဆိုဆရာကြီးဝတ်စီရဲ့တက်တာရဲ့တက်တွေကလည်းဒီနေ့ကျွန်တော်ဆိုင်ဝတ်စီကိုပြန်မြင်အရန်အောင်မြင်လာတဲ့အခါအရန်လို့ထားမှုတွေအသက်တာပြီးဒီကောင်းများကပြောင်းလဲလာတာပြင်ရသွားမြင်ဆရာကြီးရဲ့ push ပါပါသူပြန်ကြည့်တယ် I set myself on fire people came to watch me burn ကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့ဘဝအားလုံးဘုရားရဲ့မိဘကျွန်တော်ပြင်ပြီးရှုပ်တယ်လူတွေကအဲ့တောက်လောင်မျိုးကိုလာကြည့်ကြတာပါလိမ္မာကသူကဘုရားကျင်နေတဲ့ရစ်ဖြစ်လာတဲ့အခါမှာအဲ့ဒီရှိပေါ်မှာတောက်လောင်တဲ့ဘုရားရဲ့မိဟာလူတွေရဲ့ရှေ့မှာတက်ပြီးဖြစ်စေ။ဒုတိယရဲ့ပြဿနာကျွန်တော်တို့ရဲ့အသက်တာကိုဘုရားရဲ့မိအတွက်အစဉ်နဲ့မပြေမခံခြင်းနဲ့ပြတာပဲ။ဒါကြောင့်ဒီနေ့ကျွန်တော်ကိုယ့်ကိုယ်ကိုပြန်ပြီးတော့မှစစ်ဆေးပြီးတော့မှဆော့ဆော့ကမိ၃မျိုးမှာကျွန်တော်ပြန်ပြီးကျွန်တော်ပြန်မှလောင်နေတယ်။ဘုရားရဲ့တန်ရှင်တော်မိဆိုတာရစ်ပလေဟောင်းလောင်ရှိနေနေရာမှာကြာ။ရစ်ပလေပေါ်မှာရစ်ရှိမှာပဲကြာ။အဲဒီရစ်ဟာလည်းဆော့ဆော့ပြောရဲမိရှို့ရရဲ့ရှင်တော်ကိစ္စအရင်ကထွက်လာတဲ့အခါအပိုင်းမဖြစ်လာတဲ့အခါချောင်းရဲ့ဥပဒေကိုရေစေးထားတဲ့အခါတကူလုံးကိုစက်ကတ်ထားတဲ့ရစ်ပေါ်မှာပဲကြာအဲ့ဒီရစ်ဟာကျွန်တော်မရှောင်နိုင်တဲ့အရာတွေကိုရှောင်နိုင်ဖို့ကျွန်တော်တို့မဆာကျွန်တော်မလုပ်နိုင်တဲ့အရာတွေကိုလုပ်နိုင်ဖို့တက်ဆွမ်းနိုင်စေကျွန်တော်တက်တာတွေကနေဘုရားရဲ့ကောင်းမြတ်ခြင်းတက်ပြီးလို့လူတွေချင်းရှားစွာမြင်ပြီးတော့မှဆော့ဆော့ပြောတဲ့လူပေါင်းတော့ဟာကျွေးကြော်ရေးတောင်းတာပြောစရာမလိုပဲနဲ့ကျွန်တော်တက်တာတွေခွတ်တော်ပုံပြသွားတဲ့လူတွေဟာခရစ်တော်ကိုကိုးကွယ်စရာကြောင့်ဖြစ်တယ်။ဒါကြောင့်ဘုရားရဲ့မိနဲ့တောက်တော်နဲ့မိရှုရဲ့ညီမဖြစ်ဖို့ရောက်စရာကို